အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မြန်မာဝိုင်းဝိုင်းဒီ channel ရဲ့ရေချိုးဆိုပါတယ်ဗီဒီယိုမစတင်ခင်မှာကျွန်တော်ရဲ့ ตรงนี้ให้ตัวไปจ้ะบ้าถ้าสมมุติเราวิดีโอติดิเต็นเต็นเต็นเราลีลาลงยามมาဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်အခုပြောပြမှာတော့မိမိရဲ့ဒီ ပရိုဖိုင်ကလောက်နေလေးကိုကျွန်တော်အခုပြောပြမှာလောက်ပြမှာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုဆောင်းအောင်တည်တည်ရှိရှိလေးကြည့်ပေးဖို့တိုက်တွန်းခြင်းပါတယ်ဘာဖြစ်လို့ဆိုတော့နည်းနည်းလေးတစ်ချက်လေးလွဲချော့ရတာနဲ့လောက်လို့ရမှာမဟုတ်နဲ့တော့ကြောင့်တည်တည်ရှိရှိဗီဒီယိုလေးကိုဆောင်းအောင်ကြည့်ပေးဖို့တိုက်တွန်းခြင်းပါတယ်အခုကျွန်တော်လောက်ပြမှာတော့ဒီပရိုဖိုင်လေးကိုဒါပရိုဖိုင်ကရ
ဒီကိုဂယ်ပလေးစတိုးကနေရောကျွန်တော်တို့ဆော့ဝဲလေးတစ်ခုလိုပါတယ်အဲဆော့ဝဲလေးကတော့ကျွန်တော်တို့ဒီဂိုဂယ်ပလေးစတိုးကနေရောကျွန်တော်တို့ဆော့ဝဲလေးတစ်ခုကျွန်တော်တို့ဖုန်းထဲကိုထည့်သွင်းရမှာဖြစ်ပါတယ်ကျွန်တော်တို့တကယ်လို့ဒီဆော့ဝဲလေးကိုထည့်သွင်းမှုအတွက်ဂိုဂယ်ပလေးစတိုးအစီအမံပြည့်နေသူတွေရှိခဲ့ရင်တော့အဲဆော့ဝဲလေးကိုကျွန်တော်ရဲ့ဗီဒီယိုဖိုင်လေးအောက်မှာကျွန
ပြီးကြရင်ဒီမှာဆော့ဝဲနံပါတ်လေးတွေ့ပါကြီးဒီလိုလေးနံပါတ်ရေးရတာလည်းမနော်အဲဆော့ဝဲနံပါတ်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်မအပေါ်မှာအပေါ်ဆုံးကဒီမှာငှက်ပုံလေးနဲ့နော်ဒီမှာဆော့ဝဲလေးကဒီမှာငှက်ပုံလေးနဲ့ဖြစ်ပါတယ်ဒီမှာမကျွန်တော်ဝိုင်းပြထားပါတယ်ဒီဆော့ဝဲလေးကိုအရင်ဆုံးကျွန်တော်ဖုံးနဲ့ထည့်သွင်းရမှာဖြစ်ပါတယ်ဆော့ဝဲလေးတစ်ချက်နှိပ်လိုက်ပါပြီးကြရင်ဆော့ဝဲလေးကိုနှိပ်ပြီးတော့ဖုံးနဲ့ကိုဒေါင်းလို့ဆွဲထည့်လိုက်မယ်ဒီမှာကျွန်တော်တို့ဒီမှာဆော့ဝဲလေးကိုဒီမှာထောင်းလောက်ဆွဲပြီးတော့ပြည့်သွားပါပြီเนาโอเคပြီးရင်ကျွန်တော်တို့အပြင်ပြန်ထွက်မယ်ပြီးကြရင်တော့ကျွန်တော်တို့ဒီမှာခုနကဒေါင်းလောက်ဆွဲနေ software လေးနော်ဒီမှာဖုန်းနဲ့ရောက်လာပါပြီဒီ software လေးကိုဖုန်းထဲကိုအရင်ထည့်ရမှာဖြစ်ပါတယ် profile gram လောက်ဝင်ဒီ software လေးဖုန်းထဲထည့်ပြီးဆိုရင်တော့ကျွန်တော်တို့ဒီ software လေးတွေကိုကျွန်တော်ဝင်မယ်ဒီကြိုင်ဒီမှာကျွန်တော်တို့ဒီ favor ကိုချက်နှိပ်ရုံဝင်လိုက်ပါ။ဒီမှာမိမိ profile ကိုလည်းလုံးမဲ့အကောင့်ကိုဒီထဲမှာထည့်ပြရမှာဖြစ်ပါတယ်။နော်။ဒီထဲမှာထည့်ပြရမှာတော့မိမိ profile ကိုလည်းလုံးမဲ့ favor ရဲ့အကောင့်ကိုဒီထဲမှာရိုက်ထည့်ပြရမှာဖြစ်ပါတယ်။ဒီနေရာမှာကျွန်တော်တို့အပေါ်မှာကတော့ဒီစာတန်းလေးနှစ်တန်းဆိုရှိရှိတွေ့လိုက်မှာဖြစ်ပါတယ်ဒီအပေါ်တန်းမှာတော့ချီမီးထည့်ရမှာဖြစ်ပါတယ်เนาะဒီအပေါ်တန်းမှာချီမီးထည့်ပါဒီအောက်တန်းမှာ password ကိုမှန်ကန်စွာထည့်ပါဒါမှမဲ့မိမိရဲ့ Facebook account ကို
ဝင်มาဖြစ်ပါတယ်เนาะမိမိရဲ့ Facebook ကိုဒီထဲမှာရိုက်ထည့်ပေးပါမိမိ profile ကိုလည်းလုံးမဲ့ Facebook ကိုဒါလို့ရိုက်ထည့်ပြီးဆိုရင်တော့ဒီလို password နဲ့ Gmail ထည့်ပြီးไว้ဆိုရင်ကျွန်တော်တို့ဒီမှာဒီအပြာရောင်စာတမ်းလေးကိုကျွန်တော်တို့ချက်နှဲ့ရောဝင်လိုက်ပါဒီမှာကျွန်တော်တို့ခုနကလို account ထည့်ပြီးไว้ဆိုရင်ဒီမှာ OK လေးချက်နှဲ့ပြီးလဲပါဒီလိုမျိုး account ပေါ်လာပြီဆိုရင်ဒီထဲမှာ account ဝင်လာပါပြီဒီမျိုး account ဝင်လာလို့ဆိုရင်ဒီမှာကျွန်တော်တို့ဒီမှာကျွန်တော်ဝိုင်းပြထားတဲ့ဒီအပြာရောင်စာတမ်း OK လေးကိုနှဲ့လိုက်ပါဒါတော့ဒီမှာကျွန်တော်တို့အကောက်ဒီမှာဝင်ပြီးသားပါပြီကျွန်တော်တို့ဒီမှာမိမိရဲ့ Facebook အကောက်ကိုဒီထဲထည့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့တွေဒီမှာဒီထဲကိုတေးချ Facebook အကောက်ထည့်ပြီးပြီနော်ခုန Facebook အကောက်ထည့်ပြီးဆိုရင်ကျွန်တော်တို့တွေဒီမှာဒီညာဘက်အပေါ်တောင်းမှာကျွန်တော်အခုဝိုင်းပြတာနေမှာအဆက်လေး30တွေးရမှာဖြစ်ပါတယ်ဒီအခုကျွန်တော်ဝိုင်းပြထားပါတယ်ဒီမှာညာဘက်ချမ်းပေါ်တော့ပေါ်ဒီမှာဒီအဆက်လေး30ဟိုကျွန်တော်တစ်ချက်နှိမ့်လိုက်ပါဒါဆိုရင်ဒီလိုမျိုးတွေ့ရမှာဖြစ်ပါတယ်ဒီမှာကျွန်တော်ဝိုင်းပြထားတဲ့ဒီမှာညာလေးမှာအမှန်ကြည့်လေးတစ်ချက်ချက်ပြီးလိုက်ပါဒီမှာတော့အခုကျွန်တော်ဝိုင်းပြထားတဲ့ညာလေးကိုအမှန်ကြည့်လေးတစ်ချက်နှိမ့်ပြီးလိုက်ပါအဝေးဒီလိုမှန်းနေရာမှာအမှန်ရစ်လေးထည့်ပြီးไว้ဆိုရင်ကျွန်တော်တို့နောက်ထပ်ဒီမှာဒီအပေါ်ဘာတန်းလေးမူတစ်ချက်နှိပ်ပြီးလိုက်ပါနော်ဒီမှာကျွန်တော်ခုညှပြထားတဲ့ဘာတန်းလေးဒီအပေါ်ဘာတန်းလေးကိုကျွန်တော်လက်လေးနဲ့တစ်ချက်ထောက်ရော့လို့လေဒီမှာကျွန်တော်တို့စာလေးတစ်ချက်ရေးထည့်ရမှာဖြစ်ပါတယ်ဒီအပေါ်ဘာတန်းလေးမှာကျွန်တော်တို့ဒီအပေါ်စာဘာတန်းလေးမှာအခုကျွန်တော်ရေးသလိုစာလေးကိုတတိယချရာလေးရေးပါနော်ဒီမှာကျွန်တော်ရေးတဲ့သလိုလေးဒီပုံစံတိုင်းတိုင်းရေးဒီမှာစာလေးတွေချားတဲ့နေရာမှာလဲကျွန်တော်အခုရေးတာနဲ့ပုံစံတိုင်းပဲစာလေးတွေချားပါနော်ဒီကျွန်တော်ပြပေးတဲ့အတိုင်းပဲစာလေးကိုအပေါ်ကတတိယရေးပါနော်ပြန်ကျွန်တော်တို့ဒီကောင်လေးကိုဒီလိုဒီပုံစံနဲ့ရေးပြရင်ကျွန်တော်တို့ချက်သွားလိုက်မယ်ဟိုကျွန်တော်တို့တွေဒီနေရာရောက်လာပြီဆိုရင်ကျွန်တော်တို့တွေဒီမှာဟိုကျွန်တော်ပြထားတဲ့နေရာလေးကိုဒီမှာကျွန်တော်အခုဝိုင်းပြထားတဲ့နေရာနော်ဒီမှာကျွန်တော်ညှားလေးနဲ့ပြထားတယ်အဲ့စာတမ်းလေးကိုကျွန်တော်တို့တစ်ချက်နှိပ်ပြီးဝင်လိုက်ပါဟိုကျွန်တော်စာတမ်းလေးနှိပ်ပြီးဝင်လိုက်ပြီဆိုရင်ကျွန်တော်ဒီနေရာရောက်လာမှာဖြစ်ပါတယ်ဒီနေရာရောက်လာပြီဆိုရင်ကျွန်တော်တို့နောက်တစ်ခါဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါနော်ဟိုကျွန်တော်ဝိုက်ပြထားတဲ့ဟာလေးကိုပါနော်ဟုတ်ကျွန်တော်ဝိုင်းပြတဲ့ကောင်လေးကိုတစ်ချက်နှိပ်ပါဒီလိုပေါ်လိုက် OK နှိပ်ပါမှန်နော် OK တစ်ချက်နှိပ်လိုက်ပါဟိုဒါဆိုရင်ကျွန်တော်ဖိုင်တစ်ခုကိုဒေါင်းလိုက်ပြီကျွန်တော်တို့အဲ့ဒါတော့ profile ကိုရက်လုံးမဲ့ဖိုင်လေးပါဟိုဖိုင်လေးကိုဒေါင်းလိုက်ပြီဆိုရင်ကျွန်တော်တို့ဖိုင်လေးထဲဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီလိုပုံလေးကျွန်တော်တို့မြင်တွေ့ရမှာဖြစ်ပါတယ်မှန်နော်မှအခုဒီဟိုကျွန်တော်ပြပေးတဲ့ပုံစံတိုင်းလေးဖြစ်ရမှာဖြစ်ပါတယ်ဟိုဒီကျွန်တော်ဒီထဲရောက်လာပြီဆိုရင်ကျွန်တော်တို့ဒီမှာဒီအခုကျွန်တော်ဝိုင်းပြထားတဲ့ဒီအမြောက်ပုံစံကြည့်ကြက်လေးပေါ့နော်ကျွန်တော်ဝိုင်းပြထားတဲ့ကောင်လေးအဲ့ကောင်လေးကိုကျွန်တော်တို့ချက်နှိပ်လိုက်ပါအဲ့ကောင်လေးချက်နှိပ်လိုက်ပြီဆိုရင်ကျွန်တော်ဒီလိုမျိုးပုံစံလေးပေါ်လာမှာဖြစ်ပါတယ်ဒီမှာဒီလိုပုံစံလေးပေါ်လာပြီဆိုရင်ကျွန်တော်တို့ဒီမှာဒီအခုကျွန်တော်ဝိုင်းပြထားတဲ့ဒီကွာပုံနဲ့စာတန်းလေးကိုတွေးရမှာဖြစ်ပါတယ်เนาะဒီကွာပုံနဲ့စာတန်းလေးကိုကျွန်တော်တွေးရပြီဆိုရင်ကျွန်တော်
아, 이거 이제 노트 샤넌 내비다 봐. 아무리 샤넌 내다 있으면 이제 뭐, 여러분, 마 프로바이너 테드면 피는 거죠. 디 엄마, 디 사는이오. 저러 샤넌 내비다 봐. 마후 저러 와이프 야하네요. 디 어서와 디 사는이오. 저러 샤넌 내비다 봐. 뭐노? 저러 와이프 야하네 사는이. 디 사람이오, 마마 바디네. 디 사람이오, 저로 찬네 봐. 오케이, 좀 이거 보라 비서이, 저로리. 저로 디니아, 좀 이거 보라 비서이, 저로 아보리 디샤 스웨덴에 마노. 이마 디 코나 빠나 코나 빠나 마 보라 디 로리 보라 마 피바레. 디 로리 보라 비서이, 저로 이마 아보리 샤 스웨덴에. 아보리 샤 스웨덴이요, 저로 디바. เบบัจจังดิอเซยองนี่บ่เนาะจนเราคู่ไว้ปะทางเนี่ยมาเซยองมาเหมียลี่ได้ปะทางบาดเลยดิกองนี้จนเราดูชั้นในเลยบ่โอเคดิโดยอมันนี่ชื่อโอเคในไงมาในเลยบ่โอเคเนาะโอเคในบ่โอเคถ้าสมมุติถ้าไม่มีเอฟรูไฟมาฟรูไฟก็ออมเงินว่าไปถ้าสมมุติจนเรา ဒီရရနေရကျွန်တော်တို့ပရိုဖိုင်တစ်ချက်ကျွန်တော်တို့ချက်ပြန်သွားမယ်ဒီမှာမှာเนาะကျွန်တော်တို့ဒါဆိုရင်တော့ဒီမှာ time bond ตันนี้เนี่ยဒီမှာโปรไฟล์ကိုရာကြီးကျွန်တော်ရသွားပါပြီเนาะဒီမှာကျွန်တော်အခုဒီမှာဝိုင်းပြထားပါတယ်เนาะဒီမှာဒီမှာ time bond ตันนี้เนี่ยဒီမှာ profile ကိုရာရသွားပါပြီဒီမှာကျွန်တော်တို့ဒီမှာကျွန်တော်ဒါဆိုရင်တော့မိမိရဲ့ဒီ profile နေ့တခုကိုပဲเนาะခြားသူတွေက phone နဲ့ screen shot လေးရလို့မရဘူးပြီးကြရင် Mimiya pone, silo miau, pido video roche sanele, through yama mobau. Tazono pido mimido, diapian tojin as we know, general. Hongi never be packing as you general piantolo yamare. Getima Obama, near your Hongi never be packing as you general piantolaiva, piantobiwae, jadu tolaiva, jadu tolai, ima tibacha, mimiya peboma, malapian gimas we know, tima. Profine gradi, no? Ma. ဒီမှာမှာเนาะမပရိုဗိုင်ကိုလည်းရရသွားပါပြီဒါဆိုရင်တော့ကျွန်တော်အခုလောက်ပြပြီးတဲ့နေဒီတိုင်းလုံးမယ်ဆိုရင်တော့တကယ်ကြီးတော့အားလုံးနဲ့အဆင်ပြေကြပါစေကျွန်တော်ရဲ့ဗီဒီယိုလေးကြိုက်နှစ်သက်တယ်ဆိုရင်တော့ like share subscribe တွေနဲ့အားပေးကြဖို့ထပ်ပြီးတော့တောင်းဆိုပါတယ်